အားလုံးမင်္ဂလာပါ။ဒီညကျွန်တော်အရေးကြီးတာတစ်ခုတင်ပြမယ်။အဲ့တင်ပြချက်ကတော့ကျွန်တော်အဖွဲ့ရနေပြီးကြီးဆက်တွေပေါ့လေ။သူတို့က ID ကျွမ်းကျင်တဲ့လူတွေ ID professional တွေကနေပြီးတော့နော်ကျွန်တော်သူတို့ပေးထားတဲ့အချက်လည်းပေါ့။ပေးတဲ့အချက်လည်းမှာတော့ကျွန်တော်လည်းနော်တနေ့တော့မအားဘူးလေ။ကျောင်းသားညနေပိုင်းအထိဆက်တင်နေရတော့ရတဲ့အချိန်မှာကျွန်တော်လူပြီးတော့ကြည့်ရတာပေါ့။အဲတချို့ကလည်းကျွန်တော်ကရှင်းတာလည်းရှိရတယ်ရုပ်လိုမရှင်းတာလည်းရှိရမရှင်းတာကတော့ကျွန်တော်အတီးတော့မပြူပါဘူးလေအဲ့တော့ပြန်တော့မေးဖို့ရောရှိတာပေါ့ဒါရှင်းကျွန်တော်ရှင်းပြီးနားလည်တဲ့အပိုင်းတော့ကျွန်တော်ပြောမှာပေါ့နော်အဓိကပြောမယ့်အချက်ကတော့ဗာလဲဆိုတော့ဒီအချိန်မှာကျွန်တော်တို့တော်လိုင်းရအရေးကြီးတယ်အခုဒီမဲ့ကျွန်တော်တို့ကြားရတာစိတ်မကောင်းစရာတည်တင်းကြားရတာစကားဆာနေပြီးတော့လိုင်းစာနာကိုဘုံသွားကျဲလို့အသုံးပြုံးပေးရတယ်ဒီလိုဖြစ်နေတဲ့အချိန်မှာအမတန်ကိုကျွန်တော်တို့အတွက်က critical ဖြစ်နေတဲ့အချိန်တွေနော်အော်ခရီးရဖြစ်နေတဲ့အခြေအနေမျိုးတွေမှာနော်ဒီအခြေအနေမျိုးတွေမှာကျွန်တော်တို့ကနေပြီးတော့နော်အရေးကြီးတဲ့အခြေအနေပေါ့အဲ့တော့ဒီ online နဲ့ပတ်သက်လို့ကအမှန်တရားသတိထားရမယ် online နဲ့ပတ်သက်လို့ data တွေပေါက်တာတွေကိုယ်သတင်းတွေရန်သူရတာတွေဒါမျိုးတွေကျွန်တော်တို့ကနေပြီးတော့နော်အထူးကိုကျွန်တော်သတိထားရမယ်အခုဘလို့ဖြစ်နေလဲဆိုတော့ခင်ဗျားတို့ကဗမာပြည်မှာကစကားစားနေပြီးတော့မှနော်ဒီ internet တွေ facebook တွေပိတ်ထားတယ်လို့ခင်ဗျားတို့ကဆိုတယ်ဗျတကယ်နော် internet ကိုစကားစပိတ်တာမဟုတ်ဘူးနော်အမေရိကကပိတ်ထားတာအမေရိကဘယ်လိုပိတ်ထားလဲဆိုတော့ဒီ facebook ကိုခင်ဗျားတို့ထင်ပါပေါ့လေ facebook ကိုစကားစပိတ်ထားလို့သုံးလို့မရဘူးဆိုတယ်ဒါပေမဲ့တကယ်မှာကအဲ့ facebook ကိုနော်အမေရိကဘက်ကပိတ်ထားတာဘယ်လိုပိတ်ထားလဲဆိုတော့ဗမာနိုင်ငံကို blacklist တွင်ထားတယ် blacklist တွင်ထားတယ်ဆိုတဲ့အတွက်အမေရိကမှာရှိတဲ့ domain တွေအမေရိကမှာရှိတဲ့ server တွေကိုခင်ဗျာဗမာပြည်ကနေပြီးတော့ဝင်လို့မရဘူးဗမာပြည်ကရှိတဲ့ company တွေဝင်လို့မရဘူးမရတဲ့အတွက်သူက VPN ခံရတယ် VPN ခံရတယ်ဆိုတော့ VPN ကတရားကိုလည်းသိတဲ့အတိုင်းပေါ့လေတီနေရာကဗမာပြည်မဟုတ်တော့ဘူးပေါ့တခြားနော် Netherlands နေပါတဲ့ရောက်ရင်ရောက်မယ် UK တွေပါရောက်ရင်ရောက်မယ်အဲ့လိုကားတွေတဆင့်ပြီးတော့ဝင်ရတာဒါကြောင့်မို့ VPN ခံပြီးဝင်ရတယ်ဆိုတာအဲ့သဘောရှိတယ်အဲ့တော့အဲ့ VPN ခံပြီးတော့ဝင်တယ်ဆိုတော့အဲ့ VPN ခံတဲ့ company ကိုနော် cloud fair ဆိုတဲ့ဒီဓာတ်တွေကနေပြီးအစီအဝင်လာတယ်လည်းရှိတယ်အဲ့ VPN company ကိုဝင်တယ်နော်အဲ့တော့ခင်ဗျားကဘလောက်ပဲ VPN ခံထားလို့ခင်ဗျားရဲ့တီနေရာကိုအတိအကျမသိရဘူးဆိုပေမဲ့တီနေရာအတိအကျမသိရဆိုတာခင်ဗျားကဗမာပြည်ကနေလုပ်တယ်ဗျာနော်တင်တယ် Facebook တင်တယ် line ဝင်တယ်သို့တော့ခင်ဗျားကိုရှာကြည့်လိုက်တာကခင်ဗျားဘာမှမဟုတ်တော့ဘူးတခြားတိုင်းငံငံမှာခင်ဗျားရောက်နေတယ်ဘာကြောင့်လဲခင်ဗျား VPN ခံထားတဲ့အတွက်သို့တော်လည်းဘာငင်းလို့မရဘူးလေဆိုတော့ထွက်လာတဲ့ပို့ကိုတော့ခင်ဗျားကငင်းလို့မရဘူး။ဒါကြောင့်အင်တာနက်ကိုဝင်လိုက်တဲ့ခါမှာအင်တာနက်ကနေပြီးတော့ခင်ဗျားကနော်သူကဘယ်ပို့ကနေဝင်လာတယ်ဘယ်ချိန်ဝင်လာတယ်အဲ့လိုဝင်လာတယ်ဆိုတော့နော်အချက်လက်တွေအဲ့ဒီဝင်လာတဲ့အချက်လက်တွေကတော့ခင်ဗျားကနော်ငင်းလို့မရဘူး။ခင်ဗျားငင်းလို့ရတာကဗာလေခင်ဗျားအနေနဲ့ဗမာနိုင်ငံမှာအင်တာနက်သုံးနေတယ်သူတို့ကခင်ဗျားက VPN ခံလိုက်တဲ့အတွက်တခြားတိုင်းငံတွေမှာခင်ဗျားက physically ရောက်နေလို့ယူဆရတယ်သို့တော့တကယ်ခင်ဗျာဘယ်ကနေပြီးထွက်လာတယ်ဆိုရင်အဲ့ထွက်လာတဲ့ပို့တွေနော်အဲ့ဒါတွေရောခင်ဗျာကနော်ညင်းလို့မရဘူးရှိတယ်ဒါကျွန်တော်ကနော်ဒီအခြေခံသဘောပေါ့လေလူတွေနားလေလူပိန်းနားလေပေါ့ကျွန်တော်ပြောရတဲ့သဘောပေါ့နော် ID ကျွမ်းကျင်တဲ့လူရောဒီမှာကကျွန်တော်ဟိုလေပို့ပြီးပြောလို့ရပါဘူးဒါအခုကတော့ကျွန်တော်ကလူပိန်းနားလေအောင်ပြောရတဲ့သဘောခင်ဗျာအနေနဲ့ VPN ခံထားတဲ့အတွက်ခင်ဗျာရဲ့တီနေရာကဗမာပြည်တည်းကခင်ဗျာသုံးပေမဲ့တခြားနိုင်ငံကသုံးတယ်လို့ခင်ဗျာနော်ကြည့်လိုက်ထင်နေရတယ်သို့တော့ပေပို့ကထွက်လာတယ်ဆိုတော့အဲ့နံပါတ်ကတော့ခင်ဗျားကနော်ညင်းလို့မရဘူးအဲ့တော့အခုဒီညတင်ပြမယ့်အချက်တွေကတော့ဗာလဲဆိုတော့ဟန်ငိမ့်ဦးနဲ့ဟိန်းစော်ညိုထွက်လာတဲ့ IP တွေတူနေတာ၄နောက်တကလည်းဟန်ငိမ့်ဦးထွက်လာတဲ့ IP တွေနဲ့ NUG ဆိုတဲ့နော်ဒီ site ကဝင်လာပြီးတော့ထွက်လာတဲ့ IP ပို့တဲ့သွားတူနေတဲ့အချက်တခုတွေလည်းပြောမယ်နောက်ချက်ကတော့ဟန်ငိမ့်ဦးကဗမာပြည်တွေကနေပြီးသုံးနေတာဒါစစ်တပ်ခရောက်ပြည်တိုင်းစစ်တပ်နဲ့ပတ်သက်တယ်ဆိုတော့သူ blacklist လုပ်ထားတယ်သို့တော်လည်းပဲဒီ internet သုံးလို့ရအောင် domain သူ့ရဲ့ domain ကိုလည်းเนาะဒီနိုင်ငံတကာဟိုအမေရိကနေသုံးမရအောင်ပိတ်ထားတယ်သို့သောအဲ့ရတဲ့ဆင်အမေရိကတဲ့ဆင်ဘလို့ registration လုပ်တယ်ဆိုတာအဲ့เนาะ technical data အချက်အလက်နဲ့ကျွန်တော်ပြောပါဖြစ်တယ်အဲ့ဒါเนาะ technical data နဲ့ပြောမယ်အချက်အဲ့ဒါဒီဟာပြီးရကျွန်တော် line တက်တယ်ပဲအဲ့ဆံမျက်နှာနံပါတ်ကိုကြည့်မယ်ဆိုပရမ page number 6ကိုကြည့်လိုက်မယ်ဒါကတော့เนาะဒီမှာရှိတဲ့ကျွန်တော်ပို့လိုက်တဲ့ဒီ screenshot တွေပေါ့လေ screenshot တွေကိုကျွန်တော်ပြန်ပြီး PDF လုပ်ထားတာဒါဟန်ကြီးကိုဟန်ကြီးကတော့သူ့မှာ website ရှိတယ်သူ့ website ကနော်ကြည့်လိုက်တဲ့ဆိုသူ့ website ရှိတယ်ဟန်ကြီးဆိုတဲ့ site ရှိတယ်နော်
ไอ้ไซต์ก็page 15ကိုကျွန်တော်တစ်ချက်ကြည့်လိုက်မယ်ဒါတော့ဒီ hanger ရဲ့သူ့ရဲ့ site သူ့ site ကနေပြောเนาะဝယ်ထားတာပေါ့လေ page 24ဒါ youdo.hanger.com ဆိုတဲ့ website เนาะ youdo.hanger ဆိုတဲ့ world.com ဆိုတဲ့ websiteသူက creation date တွေဒီမှာပေးထားတယ်เนาะအဲ့ website ဒါပေမဲ့ဒီ website ကဒီ American သူက domain ပေါ့လေသူ domain ကိုเนาะဒီ American ကနေပြီးတော့เนาะ block လုပ်ထားတယ်ဘာလို့လဲဆိုတော့ဒီ blacklist လည်းတွင်းထားတယ်ဒါ www.hanyu.com ဆိုတဲ့เนาะ site အဲ့ဒါအောင်မှ America ကနေရော blacklist လည်းတွင်းထားတယ်တွင်းထားတယ်ဆိုတော့အဲ့เนาะဒီ website ကနေသူကဘယ်ကနေပြီး IP address ကထွက်လာတယ်ဆိုတော့ page number 6မှာသူထွက်လာတဲ့ IP addressအော်သူကနော်၄ရက်ဆယ်လ2020နှစ်မှာသူက create လုပ်လိုက်တယ်ဟန်ငင်းဦးဆိုတဲ့ကောင်အော်ဒါသူတခြားဟာလည်းရှိမှာပေါ့ဒါပေမဲ့အဲ့ site တခုကိုသူ create လုပ်တယ်အဲ့ထွက်လာတဲ့အခါမှာကြည့်လိုက်တဲ့အခါမှာ housing community ကို cloudflare ဆိုတာ international party လို့နော် boot လုပ်ပြီးတော့ဒီကိုယ့်ရဲ့ site ကနော်ဟိုပြန့်နှံ့အောင်လုပ်တဲ့ဟာမျိုးပေါ့လေအဲ့တော့သူ့ရဲ့ IP တွေ IP ကထွက်လာတဲ့ပို့ကခင်ဗျားကြည့်လိုက်ရင် 104.27.104.21.7.125 အဲ့ဒါတခုနောက်တစ်ခုက 172.67.130.80 เนาะအဲ့ဒါရှိတယ်အဲ့တော့စစရင်ပေါ်လာတဲ့เนาะစစရင်ဟိုထိတ်ခဏနှလုံးကဒါအဓိကပဲဘာကြောင့်လဲဆိုတော့ဒါကတီနေရာတွေကိုအဓိကပြတာနောက်ပိုင်းကတော့ 130.80 တို့ဘာတော့ခင်ဗျားသုံးတဲ့ကွန်ပျူတာတွေเนาะသုံးတဲ့အခြေအနေမျိုးပြီးတော့ IP address ပြောင်းတာရှိတယ်အဲဘာဖြစ်ဒီမှာရှိတယ်အိုင်ဟန်ငင်းဦးကနေပြီးတော့เนาะသူကဘယ်ကနေတစ်ဆင့်လုပ်လဲဆိုတော့ cloudflare နဲ့သူကဒီဟန်ငင်းဦးကနေလုပ်တယ်ဟန်ငင်းဦးက cloudflare company เนาะဒီ cloudflare inc ပေါ့လေအဲအဲ့ဒါကနေပတ်ပြီးတော့ privacyguardian.org အဲ့ဒါနဲ့ပတ်သက်တဲ့เนาะဒီကဒီ company သူကဘာလဲဆိုတော့ privacy guardian ဆိုတာကเนาะခင်ဗျားအနေနဲ့ခင်ဗျားရဲ့နာမည်တွေခင်ဗျားဖုန်းနံပါတ်တွေကို online မှာရှာလို့မရအောင်เนาะဖွင့်ထားပေးတဲ့ဟာမျိုးအဲ့လိုမလုပ်ရင်ခင်ဗျားနာမည်တော့ပဲအကုန်လုံးပေါ်ပေါ်ကြည့်ရင်ပေါ်တယ်ဒါပေမဲ့เนาะအဲ့ဒါကိုဖွက်ထားပြီးတဲ့ဟာမျိုးအဲ့ဒါက privacy လို့ခေါ်တယ်အဲ့တော့သူက register လုပ်ထားတာအဲ့ဒီ register မှာလုပ်ထားတယ်သူ့ရဲ့ IP တွေကဒီ 104.21.7.125 နဲ့ 172.67.130.80 အဲ့ဒါဟန်ငင်းဦးကနေလုပ်ထားတာเนาะခင်ဗျားတို့ပြီးမယ်အဲ့နောက်တစ်ခါဟန်ငင်းဦးရှိသလိုเนาะဒါဟန်ငင်းဦးနဲ့ပတ်သက်တဲ့အချက်လေး page number 8เนาะအဲ့မှာဟန်ငင်းဦးနဲ့ပတ်သက်တဲ့เนาะဒါကတော့တခြားဝင်ထားကြပါလိမ့်ဒါဟန်ငင်းအဲ့မှာခင်ဗျားဟိန်းစော်ညိုเนาะဟိန်းစော်ညိုကသူက Telegram သူဝင်သုံးလိုက်တယ်ဗျ Telegram ဝင်သုံးလိုက်တယ်ဆိုတော့ဒါဟိန်းစော်ဆိုရဲ Telegram စာလိပ်စာအဲ့ဒီမှာလည်းပဲ IP address ကเนาะ page number 8အဲ့တော့ဟိန်းစော်ညိုထွက်လာတဲ့ IPS က 149.154.167.99 เนาะဒီမှာခင်ဗျားမြင်တဲ့ဒါဟိန်းစော်ညိုဟိန်းစော်ညိုကနေပြီးတော့ Telegram သုံးလိုက်တယ်เนาะ t.mb ဆိုတာ Telegram သုံးတယ်လေသုံးတဲ့အခါမှာသူထွက်လာတဲ့ IP address က 149.154.167.99 ဒါဟိန်းစော်ညိုထွက်လာတာအဲ့လိုပဲเนาะ page 29မှာတစ်ချက်ကြည့်လိုက်ဒါတော့ဟန်ငင်းဦးရဲ့ Telegram เนาะ t.mb.hno.aaa.999 ဟန်ငင်းဦးရဲ့ Telegram သူကလည်း 149.154.167.99 เนาะအဲ့တော့ပြန်ကြည့်မယ်เนาะဒါဟန်ငင်းဦးရဲ့ဆာ Telegram ဘုရားစထွက်လာတဲ့ 149.154.167.99 เนาะစသရင်ကခင်ဗျားတိပဲเนาะဒီက 149.154 အဲ့ဒါ page 29 nowဟန်ငင်းဦးကပြန်ပြီးကြည့်မယ်ဟန်ငင်းဦး Telegram ဟန်ငင်းဦး Telegram လည်းဒီမှာကြည့်เนาะ 149.154.167.99 ဒီမှာပြန်ပြောပြမယ်ဟိန်းစော်ညိုအိတ်ဆက်ညိုအိတ်ဆက်ညိုရဲ့เนาะထွက်လာတဲ့ပို့သည် 149.154.167.99 ဖြစ်တယ်လို့ဟန်ငင်းဦးဟန်ငင်းဦးရဲ့ Telegram เนาะဟန်ငင်းဦးကဘာဖြစ်တယ်ညာဖြစ်တယ်လုံးလိုက်တော့ကလာဖမ်းသွားတာလीဟုတ်လား။သ
tu deli ga IP address ga di ma tu twa tu ni le bya no 149.154.167.99 twa tu ni le da jaw lo twei da byo da no jaw twei da bae byo da myin da bae jaw lo byo da ba lo myin ne le hanyei u hno aaa.888999 ga hanyei u ye deli ga account tu thwet la de IP di 149.154.167.99နောက်တကဟိဇော်ညိုဟိဇော်ညိုလဲဒီเนาะဒီ IP address ဆိုတာသွားတူနေတယ်အဲ့တော့ဒါတွေရှိတာပါအဲဒါကတော့ဘာလဲဆိုတော့ဟိဇော်ညိုက United Kingdom နေပါထွက်လာတယ်ကြာเนาะဒါကသူကနေပြီးတော့ဒီ VPN ခံထားတာဟန်ကျင်းဦးကလာတယ်ထို့သူကဟန်ကျင်းဦးကတော့ခြားနိုင်ငံတွေပဲเนาะသူက VPN ခံထားတာဖြစ်လာတယ်အဲ့တော့ဒါကဒီဒါတူတာကျွန်တော်ကပြောတာပေါ့လေတူတာပေါ့ဒါကဘယ်လိုဘာနဲ့ကျွန်တော်တို့ကြည့်လိုက်တယ်ဆိုတော့ IP logger နော်အဲ့ဒါဟာနဲ့ကြည့်လိုက်တယ် IP logger ဆိုရဲ2နဲ့ကျွန်တော်တို့ကเนาะရှာကြည့်လိုက်တယ်ဒါလည်းဟန်ကျင်းဦးလည်းထုတ်တူပဲ IP logger ဆိုရဲ2နဲ့เนาะကျွန်တော်တို့ရှာကြည့်လိုက်တယ်ဒါကเนาะဘယ်တော့မှကျွန်တော်အခုတင်ပြမယ့်အချက်ကတခုကကျွန်တော်ပြောလိုက်တယ်ဟန်ကျင်းဦးနဲ့ဟိန်းစော်ညို IP ထွက်တာ2နေတယ်เนาะအဲ့ဒါပြောတယ်နောက်တကဟန်ကျင်းဦးနဲ့ NUG ထွက်လာတဲ့ IP ပို့တွေ2တဲ့အကြောင်းကိုဆက်ပြောမယ်အဲ့တော့เนาะဒီ NUG ရဲ့ site ကိုတစ်ချက်ကြည့်မယ်အဲ UG ရနော်အပိစ28ဟောဟန်ကျင်းကပထမတစ်ချက်ပြီလေဟန်ကျင်းထွက်လာတာခုနပြောပြန်ပြောမယ်ဟန်ကျင်းကနော်ပိစ်နံပါတ်7မှာဆိုရင်သူကနေဟန်ကျင်းကုမ္ပဏီအဲ့ရနေပြီးတော့မှ167. နော်အဲ့ဒါခုနပြောတဲ့ဟန်ကျင်းဆိုရယ် site ပေါ့လေဟန်ကျင်း site က 167.67.130.80 အဲ့ဒီကနေပြီးတော့သူကပို့ထွက်လာတယ်เนาะဒါ page 7ပါနောက်တကား page 28ဒါတော့ခင်ဗျားတို့ပြီးလိုက်အန်ယူဂျီမြန်မာ .org အန်ယူဂျီမြန်မာ .org ကလည်းဒီ cloud fair မှာသူက register လုပ်ထားတယ်သူ့ရဲ့ IP တွေရှိတယ် 104.26. ဒါတွေထားလိုက် 172.67.73.72 စသရင်း 172.67 เนาะစသရင်းအခေအားနောက်ခုကအရေးကြီးဆုံးပဲဒါနေရာကိုပြတာနောက်ပြီးတော့နောက်တစ်ခုကတော့ကွန်ပျူတာကွာတာကိုပြောမယ်နော်အဲ172.67.73.72 ဒီဒီ NUG ကနေပြီးတော့သူတို့နော်တင်လိုက်တဲ့ခါမှာတခါနော်အဲ့ဒီစာပါကိုတွေ့ရတယ်ဒါက page 28မှာအဲ့ဒီခါမှာဟိုင်ငိမ့်ဦးကနေပြီးတော့လုတ်တဲ့ဟာလည်းပဲဒီ page 26ဒီမှာသွားတူနေရတွေ့တယ်နော် 172.67 ဒီမှာကြည့်ဒါဟိုင်ငိမ့်ဦးဟန်ကျင်းဦး IP ဒုတိယ IP ကြီး 172.67.130.80 172.67 ရောက်မှတော့ 172.67 စသရင်နောက် 28 NUG 172.67.72 172.67 ဒါပေမဲ့ဒီကောင်တော့ 1380 ဘာကြောင့်လဲကွန်ပျူတာရေးမတူတော့မတူเนาะအဲ့တော့စစရေး 172.67 ဆိုတာဒီကဟန်ကျင်းဦးနောက်တစ်ခုကဒီ NUG ကတင်လိုက်တဲ့ဟာတစ်ခုကလည်းပဲ 172.67 เนาะဒါတွေသွားတူနေတယ်အဲ့ဘာကြောင့်တူတယ်ဆိုတာကတော့เนาะခင်ဗျားတွေးတော့ကြည့်ကြပါเนาะဒါပေမဲ့ကျွန်တော်ထင်မြင်ချက်တခုတော့ကျွန်တော်နောက်တခုတင်ပြမယ်เนาะ။ဘာကြောင့်တူတယ်လို့ကြာကျွန်တော်ထင်မြင်ချက်ပေါ့လေ။အဲ့ဒါတခုနောက်တော့ကျွန်တော်ထင်မြင်ချက်တော့ပြောမယ်။ဒါကဘာလဲဆိုတော့เนาะ IBS တွေသွားတူနေတာပြောတာဗျာเนาะ။ IBS တွေတူတာကျွန်တော်ခင်ဗျားတို့ပြောဖို့ပြောထားတဲ့အတိုင်းပဲ။ဟန်ကျင်းဦးဟိန်းစော်ညိုထွက်လာတဲ့ IP တွေတူနေတယ်။ဟန်ကျင်းဦးနဲ့ NUG နဲ့ထွက်လာတဲ့ IP ပို့တွေတူနေတယ်เนาะ။အဲ့နံပါတ်3ချက်က blacklist ထဲရောက်နေတဲ့ I အငင်းဦးကနေ US ကနေဆင်ပြီးတော့เนาะဒီတွေ့ domain ကို registration လုပ်တာเนาะအဲ့ဒါကိုဆက်ပြောမယ်။အဲ့တော့အဲဒါနဲ့ပတ်သက်လို့ပြောရတယ်ဆိုတော့ခင်ဗျားတို့ကပါလဲဆိုရင်ဒီအင်တာနက်မှာကကြီးလိုက်တဲ့ခါမှာတော့ AS ဆိုတာလည်းရှိတယ်เนาะ AS ဆိုတာသူကနေပြီးသူကုတ်နံပါတ်တွေလေဒီဝင်လာတာဘေးကနေဆက်သွားလာတယ်မျိုးတွေအဲ့တော့ဒီအားနဲ့ပတ်သက်လို့ကျွန်တော်ချက်ပြီးပြောရမှာ page 23မှာเนาะဒီ page 23မှာဒါဟန်ငိမ့်ဦးရဲ့เนาะ website information သူဟန်ငိမ့်ဦးရဲ့ website information ကိုရှာလိုက်တော့ဒီ data တွေထွက်လာတယ်ဒါဟန်ကျင်းဦးရဲ့ website information เนาะဒ
ဒါကခုနပြောတဲ့ကလောက်ဖွဲဒါကျွန်တော်တင်သားပါပါเนาะကျွန်တော်စိုက်မှာတင်သားမယ်ခင်ဗျားကတော့ကြည့်ကြပါเนาะဒါတင်သားမယ်ဒါအခုကကျွန်တော်ရှင်းပြရတယ်အဲ့တော့ဒီဟန်ကြီးဦးကနေပြီးသူ website information ကိုကျွန်တော်တို့ကနေပြီး ID lookup ဆိုတဲ့ ID 2နဲ့เนาะရှာကြည့်လိုက်တဲ့ခါမှာဒါတွေတွေ့လာတယ်အဲ့ဒါเนาะသူတို့ထွက်လာတဲ့ခါမှာဆိုရင်ညထပ်ပြီးတော့ information ကြည့်လိုက်တယ်ဆိုရင်တော့ तू ကဘာမှသွားပြီးတော့ဒီ register လို့ဆို Arizona မှာသွားလုပ်ထားဆိုတာတွေ့ရတယ်เนาะဒီဟန်ကြီးဦးကဟန်ကြီးဦးကဘာမှဒီမှာ तू ကဘလောက်လုပ်ထားလားဘာမှဒီကနေဝင်လို့မရဘူးသို့တော့သူ့ရဲ့เนาะ domain ကိုအမေရိကန်တစ်ဆင့်ဝင်လာတာဒီမှာကြည့်เนาะအမေရိကန်မှာ registration လုပ်ထားတာ၄အမေရိကန် AZ ဆိုတာ Arizona အဲ့မှာသွားပြီးသူက registration လုပ်တာဒါကတော့ registrar company သူ့ company သူ့နေရာမဟုတ်ဘူးလား registrar company เนาะအဲ့တော့အဲ့ဒါမှာသူက Arizona မှာသူကနေသွားပြီးတော့လုပ်ထားတယ်เนาะအဲ့ရနေပြီးအမေရိကန်ကနေပြီးတော့မှ cloud ဖွဲလို့ပါအောင်နေသူသုံးပြီးတော့เนาะသူ့ရဲ့ site ကိုဒီမှာမှတ်ပုံတင်တာတွေ့တယ်အဲ့ဘယ်လိုလုပ်ဘယ်လိုဖြစ်ပြောသူကအမေရိကန်ရောက်နေရတယ်เนาะအဲ့တစ်ချက်လဲခင်ဗျားတို့ကကျွန်တော်စဉ်းစားဖို့ရတယ်ဘာကြောင့်လဲဆိုတော့ဒီဘာမှဒီမှာပိတ်ထားတာเนาะအဲ့တော့ဗမာပြည်အနေနဲ့ကသူက site တွေတင်လို့မရဘူးအဲ့တော့တခြားနိုင်ငံကတစ်ဆင့်တင်ရတယ်အတင်တဲ့အခါမှာဆိုတော့ဒီဟန်ကြီးဦးဆိုရဲ့เนาะသူရဲ့ site ကဘာဘယ်ရောက်သွားတွေ့ရလဲဆိုရင်ဒီမှာကြည့်ဒီ technical data မှာကြည့်လိုက်တယ်ဆိုရင် Arizona AZ ဆိုတာ Arizona မှာသွားပြီးတွေ့ရတယ်เนาะအဲ့လိုရှိတယ်ဒါကအမေရိကမှာဒီဟန်ကြီးဦးကနေပြီးဘလို့မှတ်ပုံတင်ထားတယ်ဆိုတာကိုပြောပြတာအဲ့တော့အဲ့ဒီဟာနဲ့ပတ်သက်လို့ဒီဟန်ကြီးဦး site ကိုဆက်ပြီးကျွန်တော်ကြည့်ရဆိုရင်page link ကိုဆက်သွားမယ်ပြပြပြင်ရတော့သူကဒီသူ့ရဲ့ဟန်ကြီးဦး site ကသူ့ရဲ့ AS 133385ဆိုတာအဲ့ရနေပြီးတော့လုတ်လာတာဒီကနေစပြီး propaganda လုတ်လာတယ်เนาะဒီ site ကကြီးလိုက်တဲ့ခါမှာဒီ site တစ်ခုကစလာပြီးတော့ဘယ်လို propaganda လုတ်ပြဲဆိုတာအဲ့ဒီတော့ဒီ root director နဲ့ရှာလို့ရတယ်ကြီးတဲ့ခါဒီ site ကနေပြီးတော့တခြားဘယ်ပို့တွေကိုဆက်သွားလဲဘယ်နိုင်ငံကိုဆက်သွားလဲဒါတွေကိုဆက်သွားလို့ရတယ်ဗျအဲ့တော့ဟန်ကြီးဦးကဘာမှလုတ်ထားလဲဆိုတော့သူ့အနေနဲ့ရတော့စစရင်ကဒီဘမနေဘမပြီမှာသူကဖွင့်ထားတာပေါ့လေ။ဒါကောင်းသိတိုင်းမလား။ဒါစစ်တပ်ကလူစောတယ်ဘမရွာတော့ဖွင့်လို့ရတာပေါ့နော်။ဒါကတော့ဘမပြတ်တာမရှိဘူးလေ။ဒါအဲ့တော့ဒီဘမပြီမှာသူကနေပြီးတော့သူနော်လှုပ်ထားတယ်။ဘာကြောင့်လဲဆိုတော့ဒါဘမပြီမှာ black list လှုပ်ထားတာလေ။နော်နိုင်ငံတကာတွေဘမပြီ black list ဆိုတွင်းထားတာလေ။အဲ့တွင်းထားတဲ့ကုမ္ပဏီဒါကြောင့်မလို့ဘမပြီကနေခင်ဗျားနော်ဟို Facebook ကြီးဝင်လို့မရတာဆိုတာဘာကြောင့်လဲဆိုတော့ဒီလို black list ဆိုတွင်းထားတဲ့အတွက်ဝင်လို့မရတာ။အဲ့တော့အဲ့ black list ကိုကျော်နိုင်ဖို့ကတခုပဲရှိတယ်ခင်ဗျာเนาะ website တွေခင်ဗျာ domain တွေကိုဘာမှပြရဝင်လို့မရဘူးအဲ့ဒီခါမှာခင်ဗျာ VPN ခံဝင်ရင်ဝင်မယ်တော့မဟုတ်လဲအမေရိကန်မှာတစ်ချက်เนาะဆက်သွယ်ပြီးဝင်ရင်ဝင်မယ်အဲ့အဲ့ဒီနှမျိုးပဲခင်ဗျာကိုဝင်လို့ရမယ်အဲ့တော့ဒါတွေရပါတယ်ဆိုတော့ဒီ blacklist ကိုเนาะတွင်းထားတဲ့အကြောင်းကိုကျွန်တော်ပြောတာအဲ့တော့ဒီ page 24မှာကဒါဟန်ကြီးဦးရဲ့ company ဟန်ကြီးဦး company ကသူ့ရဲ့သူ့ site ကเนาะဒီ blacklist ထဲမှာပါနေတယ်ပါနေတယ်ဆိုတဲ့အတွက်เนาะဒီဘမာပြီးကနေပြီးသူဝင်လို့မရဘူးဝင်လို့မရတဲ့အတွက်သူကဘယ်ကနေစဝင်လဲဆိုတော့เนาะတခြားနိုင်ငံကနေသွားဝင်တယ်တခြားနိုင်ငံကနေသွားပြီးခုနကျွန်တော်ပြောတဲ့အတိုင်းပေါ့လေဒီ IP ကနေပြီး root ကိုဆက်ပြီးကြီးလိုက်တော့เนาะဒီ13385ဆိုတာဘမာပြီးကအခြေခံပြီးတော့ဝင်လာတာအဲ့ဒါကနေပြီးဆက်ပြီးသွားတဲ့ခါမှာဆိုရင်ဒါဘယ်ကိုသွားပြီးဆုံးတယ်လဲဆိုတော့တရုတ်ပြည်မှာသွားဆုံးတယ်ဒါတရုတ်ပြည်မှာเนาะနောက်ဆုံးဒီရောက်သွားတဲ့ information link ကတရုတ်ပြည်ကတရုတ်ပြည်မှာသွားဆုံးတယ်။အဲ့တော့အဲ့ရနေပြီးတော့တဆင့်သူကနေပြီးနောက်တော့ဆက်သုံးပြီးတော့နောက်သုံးနေတယ်လို့ယူဆရတယ်။ဘာကြောင့်ဒါလည်းခင်ဗျားတို့ကတော့ဒါဖြစ်နိုင်တယ်လေ။ဘာကြောင့်လဲဆိုတော့မဟာလာနဲ့တရုတ်နဲ့ကအမတန်နော်ဟိုတရုတ်ကမဟာလာကိုဘက်ကလုပ်နေတာပဲ။အဲ့တော့ IT နဲ့ပတ်သက်လို့လည်းတရုတ်ကအကူအညီပေးနေမှာပဲလေ။ဒါကဘာမှနော်ခင်ဗျားတို့နော်တန်တရားဖြစ်စရာအကြောင်းမရှိဘူး။နော်ဒါတရုတ်ပြည်မှာသွားဆုံးတာ။အဲ့အဲ့ဒီအကြောင်းလေးတော့ရှိတယ်။ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ကဘယ်လိုရှိလဲဆိုတော့နော်ဆက်ပြီးကြည့်လိုက်တဲ့အခါမှာဆိုရင်ဒါเนาะ blacklist list လုတ်ထားတဲ့ company လေဘာမှဒီမှာ blacklist လုတ်ထားတာအဲ့တော့ဒီမှာရှိတဲ့ company အသေးစိတ်ရောက်လာ blacklist လုတ်ထားတာပေါ့လေတချို့တဝက်တွေပြတာပေါ့เนาะဘယ်လိုနည်းနဲ့လုတ်ထားလဲဟန်ကြီးဦးနေလာတဲ့ blacklist ထဲမှာပါနေတယ်ဒီမှာပါတယ်ဆိုလို့ရဒီ blacklist ထဲမှာပါတဲ့ company အဲ့တော့မှရှိနေတာเนาะဒါက blacklist လုတ်ထားတဲ့ company လေအဲ့တော့ဒီ blacklist ကိုလုတ်ထားတဲ့ဒါဆိုတဲ့အတွက်သူ့ရဲ့ domain ကိုเนาะပုံပြီးတော့ဗမာပြည်ကနေပြီးတော့ဝင်လို့မရဘူး။ရအောင်ခုနကျွန်တော်ပြတဲ့အတိုင်းပဲ။ तू ကအမေရိကန်ကတဆင့်သွားပြီးတော့ဝင်နေတယ်။အဲ့ဒီခါမှာဘလို့ဖြစ်သွားလဲဆိုတော့ဟန်ကြီးဦးသုံးတဲ့เนาะ 167.62 ဆိုတဲ့ပုံနဲ့ဒီ NUG ကစပြီးထွက်လာတဲ့ပုံနှစ်ခုကလည်းသွားပြီးတူနေတာဟောတွေ့ရတယ်ဗျ။เนาะဒါတွေ့ရှိချက်ကိုကျွန်တော်ပြောပြတာ။အဲ့တော့
哎，奶奶说不要，喏，就那弄他那，就讲那说不要不要没。哦，就那人家大老姑那表了我的，二姑那表了三姨问那干嘛多嘞？喏，七年那不得路，离 house 路大嘞不路细嘞话嘞，哎，哪里个北部啊的多嘞？哪里个喏，来你下他嘞哈里边？他不路来说，汉人话别人呀嘛多比着，喏，地马步点哪来说，对吧？马步点哪了？爸妈比吗？马步点哪？喏，马步点哪了？爸妈比嘛？现在地。因為他們是沙巴的，你打到爸媽媽媽是在沙巴，養狗媽是在沙巴，這樣你比較多你去八蹦店啦。八蹦店到他你八蹦店的人啊，八蹦店的人啊，哎呀你比較多你打到公務尼的，你都八蹦店的公務尼的，你媽在爸媽那個 transport 都把路，這樣你就把來吧，這樣你就把在公務尼的，你公務尼的啊，先不要美利加你比較多，你 blacklist 人來的時候，對美利加的土民我問都沒有。When no mea de sule tue, duro nea, dilo blalis when I win no mea, when no mea de tue, not the channing and the same when I'm muri, loare, no, alo loare. Alo loare, Kamaguna, no, piade, I'm worried, ES number, ES 133355, suraga, vales when the Bamabiani, a chigan salada, I a chigan salade, the side, now don't deal with my babio, so not go to yare. No, Diane, we do chila de gang, Diane, Bamabi lare, Saigan, also, the deal with my babi sone, I was sone, the old company or the yardi company.哦，然后如果对我们不如实实在在说，不要了。哦，哎咯，亚罗年的第一千个八度亚来说，那么这些姑娘就那表来玻璃 I B， 哦，出来的玻璃度你大家，很少有呢，寒烟雾里出来的玻璃多度你的喽。第按有钱买的呗，按有钱啊，哦，都那还的玻璃壶啊，出来的玻璃壶啊的呗，第寒烟雾都那玻璃多比度你了，对嘞。那都话咯，你汉人屋啊，本来历史嘛，端他了，说的对，端看他的，说的对，对啊，爸妈底下的，比如嘛，东罗没有，我那叫我表的在某里，对，都没有，喏，对，马蹦边那没有，美利加的都比老大对呀的，啊，他拿不得钱，第一钱的有肯亚路啊，哦，新沙坡路，喏，哎咯，他现在的来说了边喏，都呼吸了啊，喏，你。这要提啊，美利加的呀，这要搞呗。汉业务啊，搞我嘞，弄你嘞，那都按有钱来盖你嘞，那都搞嘞很多牛嘞，杀杀他嘞，大牛嘞骗来的哩，好啦，看伢你嘞呀，喏，看伢你嘞呀咯，伢 VV 啊，看 V 八呀，看伢你弄没嘞多咯，看伢你嘞呀，伢是汉业务嘞，杀杀大牛是没，都是看伢你嘞很多牛，光脱肉大牛嘞是没。都是看人家 NUG 人在八端武器人咯，看人家拓展的工，看人家工米工米的介绍表现了，看人家工，然后工米在德隆的呀，看人家 NUG 有啥话的，看人家干啥的呀？还业务呢八端的下来，看人家问啥的呀？人家很多牛呢八端干啥的，所以进来的看嘛，看人家是要拓展了，万一堵了的，堵了看嘛说，实际上个人跟那古话说堵了，那那古话说，看人家东呢工米在东呢堵了无目的，而且无目的，比如那种个人的也要表现表面。但是呢，喏，第二年呢，人家呢出来的哈，那股啊多少多了，多了对里边，喏，哎啦，第二年嘛，人家小路没下来吃呗，哎咯，哪里要叫那对里标了？叫那哦，别的吃的嘛，噶咯，比很多牛啊，还因为不在那那时候，老太人看的多没的股多少多了，标了呀，但没查咯，爱吃噶叫那被没心里啊，都有需要，叫那他比没有嘛，叫那喏，这里没嘞。吃了别的可怜我吧哩，哎，那了就那他没要没，都收拉了吧？来说喽，汉人屋的啊，很少牛的，汉人屋不来的是弄茶干啥的，都没得顾了，多少东的都收的，一路多少东的收了对，汉人屋啊不来的是来要的，要路很少牛的不来是来要的嘞，都讲的表达表达的细的路来收的呀，大家都表达的好了，那多了就没不路的，多了呗。哦，都收拉了咯，看伢路油渣和外和半山路啊咯，一路么东咯，都话弄你哩来咯哩，但系伢路就差不多，我先要没看下咪。哎咯，那苦生啥路伢嘞？喏，那苦阿老板在说咯，伫阿美利加呗，伫按有钱的不得的路啊呗，行业有呢十多年的啦，都过来买几大的人骗你的啦，打的钱。那这些个嘞呗，脱下的喏 ，idea 就叫没了，反正嘛这些个生啥啦，看伢个喏。哦，当然伊在进的路，也还是用那设备的啦，打的设备表路亚的，那么好，看伢这要不要拖下进的，拖下进的出来对，
看伢你呢，汉人屋你呢，那你呢路比罗，啊，刚会没？会比罗嘛？哎，汉人屋电呢还没有路没？路比哎路啊？看伢我们要没记得要要啊？你汉人屋在个电还没有路比罗，拖下来没有？那没有嘞？喏、哦，骗来的，那胡骗来的不哩？啊啦，看伢你个的南京在路骗的比罗，汉人屋呢设备啦，打来骗来的，多么看伢个？伢上面个的路的要要拖下人喽。还没有帮那边的高分比，还没有在那边路比了嘛？哎，李路在把这的交通比，李路啊，当然就把这做比了，拖下来没有哦，没骗人有啦，哦，大伯，哎咯，苦钱嘛，都说不都啊，当然喽，人家说出来给的来说，都说哎用当然喽，说出来的哩，说出来的说的比办事老欧是往里老讲啦，把像老讲来说了嘞呗，大家嘞见到家了说，按金融过来啊嘞。喏、哦，是因为太疲劳吧？脱下无数疲劳，老家来的，哎啦来家的呗。哎咯，他比现在的阿爸来说，这个路面一般是路啊，哎，人家打开来说，路里呢行业有困难的，啊，刚混又没这个路疲劳吧？哎，人家把这啥电笔还人这张纸吧来说，路大我们骗人啦，他没有，啊，他嘞，他叫那现在那边话的，好啦，如果来这张纸前面多么好嘞，路里呢这家的要这张路，脱下路下哦。ไฟบริกเกอร์ลูกด่าเลยเพี้ยนไหนเนี่ยนักกู้เพี้ยนไหนเนี่ยบอกไปเป็นนักกู้สุดว่าเราเก้าหน้าเราพอหูดินักกู้สุดว่าเราเก้ามาบอกกันนะขณะกูเรียนอ่ะดีเนาะโอ้ยงี้เสียใจไปหรอเอ็งยุ่ยเก้าไงตอนนั้นมันมีเงินลงเนี่ยมีขณะกันเนี่ยมีแต่ร้านที่ตาเพี้ยนเนี่ยแล้วตาเก้าเนี่ยเช่นหมูขณะเนี่ยชาติยาวทุ่งชาติจริงหรอขณะหันยูปงจันยองซองไปหรอไอ้ดูเนี่ยปัตตานีหันยูตีนหรอไปขณะไอ้ดูสวยชาติเนี่ยตาเก้าหน้าหมูบ้ามาหรอเบียร์มาเก้าหน้าหมูเบียร์มาหรอตอนนั้นด้วยยุ่ยมาหมูตอนนั้นเพี้ยนสีด่านเนี่ยดูไปไอ้เราไอ้เราพี่นี่แหละเชนี่ดีกูจะน้องว่าเชียนเปล่าละบางอย่างเปล่าเลยส่วนจะน้องว่าเราแต่งเนี่ยดีได้ไหมเนาะคือว่าเราเปล่าเนี่ยเช่นกันจะน้องเทียนอยู่ซะเยอะเนาะจะน้องเทียนอยู่ซะเยอะเปล่าละแต่แม้จะน้องเทียนเนี่ยเช่นกันแต่กินเนี่ยดีได้เทียนเนี่ยเนาะเบี้ยจริงๆทั่วละเนี่ยดีปุ๊บว่าไม่รู้ดูได้ป่าเลยดีเช่นเดียวกันเทียนเนี่ยเนาะบางอย่างเลยส่วนจะน้องดูนี่เนี่ยเช่นแล้วกูจะน้องว่าดีดีจะเทียนเนี่ยบางตัวเองตัวเลยหาได้จะน้องเทียนเนี่ยเนาะโอ้ดูเดียวทุ่งชาบูตัวโตจันโอรู้ว่าทีนี้เป็นยาวจันโอไม่ชาวเอร่าเราจันโอจันโอเว้ยเนาะผมปีนี้เช่นนี้เลยจันโอเจียนตัวมาไหมสีกาไหมจันโอตัวเลยบาตัวเลยตัวเลยเช่ากูจันโอว่าเตียนยาเลยเอร่าปีนี้จันโอเตียนยาดากูเนาะจันโอส่งได้ไหมส่วนยังดีกงชัวไหมส่วนยังบ่ดีที่ฮันยิงตรงเนี่ยเนาะฮันยิงกว่าเราดูบีบีเอ็นคันหน้าเลยหัวเลยคันหน้าบ่บ่ดีเขาเลยให้ส่งอยู่เลยคันหน้าบ่人家很少有进来，那前两天有多队嘛，都在这搞路下路队嘛，无多少来呗。突然的报警嘛，都那大西的，哎，老表的，脑袋卡。你汉人有东的报啊，突然的，喏，的 IB 啊，哎，这啥啥一个男的呢？哎，有几样的比较东的，的个男的多都那来说嘞，西的嘞。要么看伢路，你那个阿妈当看伢路的地，他不咯，路比把家我们来说咯，那高那给啥咯，没误打，喏。อากงรู้ว่าขมยาดูดีตอนนั้นอยู่ยงจีบีรออ่านนะบีรอการเล่าได้เราส่งบลูเราดีพิเลสรอเอรีดีเอ็นยูจีไซการเลยเวตุเอามาสัตว์ดูไม่ยาบาลีสิเลสรอมินิสโตรดับเฟนส์มินิสโตรเอ็ดูเกชันรายกงสิละไอ้ด้านเนี่ยปัตตาลุเป็นเนี่ยหาดีกงรู้ว่าสิเนี่ยอันยิ่งว่าเสียสากาซาเลยเลยยาวไว้เนาะก้าวหน้าบุคนเนี่ยเลยจะมาเปลี่ยนอีกดีปัจจัยรู้ว่าเนี่ยบีรอดีรัสเซียมาตัวบีรอเนาะสามวันเนี่ยก้าวพ้นได้ได้จะมาเตรียมยาเก็บอีกเนาะเออล่ะเราจะรู้ว่าดีรัสเซียจะเสียงตัวบีรอการดีมาละเดียวได้เนี่ยเหรอล่ะยาวไหนเดี๋ยวนี้อะคุปโซล่ะมาเดี๋ยวสิว่าดีฮันยิงนะตัวบีรอยี่เนี่ยบีสิว่าบลูปงนั้นเนี่ยดีลูพี่เนี่ยเลยเออเราเลยจะรู้ว่าเนาะเขียนรู้เมียอีเส้นสาวรู้เลยดีเจมาร์คเมียรู้เนี่ยเนี่ยตีบีรอเลยเนาะโอ้อะกงลงแค่ว่าไม่บ้าไม่บ้าเอ็นยูจีมาเอ็นยูก็เอาพี่เนี่ยงั้นเราเขียนรู้เนี่ยกูเลยเป็นกูจูบินสุดแล้วเนี่ยดูดูไปอย่างเนาะยังจะดีสาวรู้เนี่ยเนาะยามอลันตะติทาวโลนี่แหละสุดะอาจารย์โกจารย์โตว่ายောတွေ့ရှိတဲ့นี้ปัญญาดิอาชีพกันပြီးတော့เนาะပြည်သူသိအောင်ကျွန်တော်တင်ပြပါတယ်เนาะအားလုံးကျေးဇူးတင်ပါတယ်ခင်ဗျ